มิงลาบาชินเสียมันรีดีกันนี่ยะเฉิงเอเกนเซยงโกยောက်ลาราก็อปายติอปูเจิงเท็งจุกกงโดลองยงတွင်เบเกนหลงจงซัวลุกไกมูอปูเจิงเท็งกันโตมะโฮเอเกนโลเลขอจาเดคันတွင်၌ปินเลซาทุกกงเบเกนซัวทาโตเต็งซีมูอจองโกโพฉาตวาโบบาတနည်းအားဖြင့်တနည်းအားမှာရှိကြတဲ့အေးကန်းတွေဟာထပ်တူမဟုတ်ပဲပွဲပြားနေနိုင်နေဆိုတာလူသားတို့အနေနဲ့သိရှိထားဖို့လိုပါမယ်။ဒါကြောင့်မို့အေးကန်းတွင်ပိတ်လောင်ခံရမှုအေးပေးတဲ့ပစ္စည်းကိုစိတ်မှုစတဲ့အေးကန်းမတော်တဆအနေတွေကိုကျမတို့ခေါင်းထဲထည့်မထားလို့မရပါဘူး။ဒါ့အပြင်အေးကန်းသုံးကရိယာပစ္စည်းများဝစ်ဆင်လုတ်ကင်မှုနဲ့တတိပေးဆိုင်ဖို့အသီးသီးအရာအလေးထားလိုက်တာလုတ်ကင်သွားရင်လည်းလိုပါမယ်။အဲ့ဒါတွေကတူလောင်ယုံတွင်လုတ်ကင်ရသူတွေကလည်းမဖြစ်မနေသိရှိထားရမယ့်အရေးပါတဲ့အခြေခံချက်တွေပါ။အစင်းသင်းဖြစ်ကြပြီလား။တဲ့ဆိုရင်တော့အခန်းတစ်ပါအကြောင်းအရာတွေကိုအခုပဲဆက်ပြီးဝင်ရောက်လေ့လာကြမယ်လေးစလိုက်ကြရအောင်အပူချိန်ထိန်းချုပ်ကုံတိုးလောင်ယုံတွင်လုတ်ကင်မှုဆိုင်ရာကျွမ်းကျင်မှုစွမ်းရည်အခန်းတစ်အပူချိန်ထိန်းချုပ်ပင်လယ်ဆာတိုးလောင်ယုံတွင်ဘေးကင်းလုံခြုံစွာလုတ်ကင်ဆောင်ရွက်မှုနှင့်ပင်လယ်ဆာထုတ်ကုန်များဘေးကင်းစွာထားသူတင်ဆက်မှုအပူချိန်ထိန်းချုပ်တိုးလောင်ယုံတို့အေးခန်းတွင်ဘေးကင်းစွာလုတ်ကင်ဆောင်ရွက်မှုအပူချိန်ထိန်းချုပ်ကုံတိုးလောင်ယုံတယုံချင်းစီ၌ကွဲပြားခြားနားသောအပူချိန်များရှိပြီးတချို့နေရာ၌အပူချိန်40ခန့်အောက်ထိရှိနိုင်သည်။အဆိုပါအေးခန်းများတွင်လုတ်ကင်ဆောင်ရွက်ရ၌ဖြစ်ရှိလာနိုင်သည့်အနေရများမှာအောက်ပါအတိုင်းဖြစ်သည်။အေးတက်ကြောင့်ထိခိုက်ဒဏ်ဖြစ်မှုအပူချိန်နှိမ်ပါသည့်အထူးအေးများသောအရာနှင့်အရေပြားထိတွေ့မိမှုမှဖြစ်ရှိလာသည့်ဒဏ်ရာ Frostbite အများဆုံးထိခိုက်နစ်နာသည့်အင်္ဂါရက်များမှာလက်ချောင်းများခြေချောင်းများနှာခေါင်းနားအစတုဖြစ်သည့်လက္ခဏာအနေနှင့်ထိခိုက်ဒဏ်ဖြစ်သည့်နေရာ၌အာယုံခံစားမှုဆုံးရှုံး၍ထိတွေ့မှုကိုမသိရှိနိုင်တော့ခြင်းအရေပြားဖျော့တော့ဖျော့ခြင်းနှင့်ရောင်ရမ်းမှုအရေးကြီးမှုများနောက်ဆက်တွဲအဖြစ်ဖြစ်ရှိလာလေရှိသည်ထိခိုက်ဒဏ်ဖြစ်သည့်ကိုအင်္ဂါအစိပ်ပိုင်းနေရာအားအနှွေးတက်မပေးဘဲအေးတက်နှင့်ဆက်လက်ထိတွေ့နေစေပါကဆိုပါနေရာရှိတရှူသားပျက်စီးခြင်းခြေချောင်းလက်ချောင်းထိခိုက်ပျက်စီးသွားရခြင်းဖြင့်ဖြစ်ရှိစေနိုင်သည်ရုပ်ကြီးခန္ဓာကိုယ်ပူဆုံးရှုံးမှုတို့ကိုအေးလုံမှုဟိုက်ပါသမီးခန္ဓာကိုယ်မှရုပ်ကြီးလင်းမြန်စွာအပူဆုံးရှုံးရာမှကိုယ်ပူချိန်35ဒီဂရီစင်တီဂရိတ်အောက်ထိကျဆင်းသွားလျက်ခန္ဓာကိုယ်လုပ်ငန်းဆောင်တာစနစ်များအသီးသီးကိုတွား၍တက်ရောက်ထိခိုက်စေမှုအခြေအနေဖြစ်ပြီးအချိန်မီကုသမှုမခံယူနိုင်ပါကနှလုံးနှင့်အသက်ရှူလမ်းကြောင်းစနစ်ထိခိုက်ပျက်ပြားပြီးအသက်တည်ဆုံးရသည့်အထိဖြစ်ရှိစေနိုင်ပါသည်အေးပေးတဲ့ပစ္စည်းကိုစိတ်မှုမှမတော်တဆအနေရဲ့မြည်သည့်အပူချိန်ထိန်းချုပ်ကုံတိုးလောင်ယုံ၌မဆိုးအေးတက်ထုတ်လုပ်ရန်အတွက်အေးတက်ပေးတဲ့ပစ္စည်းတရရက်ကိုအသုံးပြုရန်လိုအပ်ပြီးအဆိုပါအမျိုးအစားများစွာရှိသောမိတိအေးပေးတဲ့ပစ္စည်းမဆိုသည့်ရိုးစိမ့်မှုဖြစ်ပါကအန္တရာယ်ဖြစ်စေနိုင်ပါသည်။အေးပေးတဲ့ပစ္စည်းကိုစိတ်ရ၌သတိပြုလိုက်နိုင်ရန်အချက်များနှင့်ရှေးဥတုနာပြုစုမှု။အေးပေးတဲ့ပစ္စည်းပမာဏအမြောက်များကိုရှုရိုက်သွင်းမိပါကလူနာကိုလေဝင်လေထွက်ကောင်းသည့်နေရာသို့ရွှေ့ပြောင်းထုတ်ပါ။လူနာအဆုတ်တွင်၌အေးပေးကတ်စတန်ငွေများအမြောက်များကျန်ရှိနေသည့်သဖြင့်လူနာထိတ်လန့်အသက်ရှူမြန်ရာမှမလိုလားအပ်သည့်စိုးကျိုးမဖြစ်စေရအောင်ဘေးမှကူညီဖေးမနစ်သိမ့်ပေးပါလူနာအသက်မရှူပါကပစက်ချင်းတည်း၍လေမုတ်တွင်ပေးခြင်းဖြင့်လူနာ၏အဆုတ်ထဲမှလေများကိုတွန်းဖယ်ထုတ်၍အသက်ရှူကယ်ဆယ်မှုပြုပေးပါလူနာအသက်ရှူကျက်နေပါကအောက်ဆီဂျင်အမြန်ပေးရှူစေပါအောက်ဆီဂျင်ပေးဆက်မရှိပါကရေအေးဆုပ်အဝတ်ဖြင့်လူနာမျက်နှာကိုတုပ်ပေးပါထို့နောက်ဆရာဝန်ထံမရောက်မီကြိုတင်ပြင်ဆင်ထားနိုင်ရန်ဆေးရုံသို့ဖုန်းဆက်ခေါ်ဆို၍အသိပေးကြောင်းကြားထားပါ Epinephrine တို့အလားတူဆေးဝါးအုပ်စုများထိုးနှံပေးမှုမပြုရန်အဆိုပါဆေးဝါးများသည့်ပြင်းထန်သောဓာတ်မတည့်မှုကုသဆေးဝါးဖြစ်ပြီးလူနာ၌နှလုံးခုန်မြန်စေမှုနှင့်အသက်ရှူနှုန်းတက်လာစေသဖြင့်အဆိုပါဆေးဝါးမျိုးအားလူနာကိုလုံးဝမပေးရ။အေးအေးပေးတဲ့ပစ္စည်းနှင့်ထိတွေ့မိပါကထိတွေ့သောနေရာကိုချက်ချင်းရေတန်တန်ဖြင့်အနည်းဆုံး15မိနစ်ကြာစက်တိုက်ဆေးကြောပေးပြီးလူနာကိုဆေးရုံသို့ပို့ဆောင်ပြတာပါ။အေးအေးပေးတဲ့ပစ္စည်းကိုက်စားခံရပြီးအရေပြားတွင်မိမြတ်အဖူးပိန်တို့လောင်စားကွက်များဖြစ်ရှိလာပါကရင်နွေးဆွတ်ထားသောအဝတ်ခတ်တွေ့တွေ့ဖြင့်ဒဏ်ရာပေါ်တို့မကြခဏအုပ်ပေးနိုင်ပါသည်အေးခန်းတွင်မတော်တဆပိတ်လောင်ခံရမှုအနေနဲ့လုံသားတို့လူဦးမှအေးခန်းတွင်ပိတ်လောင်ခံမှုမဖြစ်စေရအောင်တာစီကာကွယ်ရေးအစီအမံများအေးခန်းတွင်တို့ခွင့်ပြုချက်ရထားသူတာလင်ဝင်ရောက်ခွင့်ရှိပြီးအေးခန်းရှိဖက်၌ခွင့်ပြုချက်မရှိသူများမဝင်ရတားမြစ်ဆိုင်ပုဂ္ဂိုလ်ချိတ်ဆွဲတရီပေးထားရမည်အနည်းဆုံးအားဖြင့်အရေးပေါ်ထွက်ပေါက်တစ်ပေါက်စီစဉ်ထားရှိပေးရမည်အရေးပေါ်ထွက်ပေါက်ပြဆိုင်ပုံများကိုအရေးအတွက်လုံလောက်စွာချိတ်ဆွဲထားရှိပေးရန်နှင့်အရေးပေါ်ထွက်ပေါက်သွားရလမ်း၌မိမိအတားအဆီးများမှရှိနေစေရ။အေးခန်းတွင်ပိတ်လောင်ခံထားရကြောင်းအပြင်ဖက်ရှိသူများကိုအတိပေးနိုင်သည့်တတိပေးချက်ပြစနစ်တက်ဆင်ထားရှိပေးထားရမည်။စနစ်ကိုအရန်ဘက်ထရီမီအဖြစ်လက်ပတ်လုံဆောင်နိုင်အောင်စီစဉ်ပေးထားရမည်။လိုအပ်ရာရာအမှတ်နေရာများ၌တတိပေးဆိုင်ပုံနှင့်အချက်ပြစနစ်များတက်ဆင်ပေးထားရမည်။အရန်ဘက်ထရီအသုံးအရေးပေါ်အလင်းပေးမှုစနစ်ကိုလည်းစီစဉ်ထားရှိရမည်
ဘေးကင်းလုံခြုံရေးစနစ်ကရိယာပစ္စည်းများကိုမုန်းမှန်ဆောင်ရှောက်စစ်ဆေးစမ်းသပ်မှုပြုပေးရမည်။အေးခန့်တကားကိုလော့ပိတ်မှုမပြုမီအတွင်း၌မိသူမှမကြမ်းရှိကြောင်းသိချအောင်စစ်ဆေးရမည်။ဖြစ်ရှိလာနိုင်သည့်ဘေးအန္တရာယ်များနှင့်ဆက်လင်း၍တက်ဆိုင်ရာဝန်ထမ်းတို့အားဆက်သွယ်ပြောကြားအသိပေးထားရမည်။ပုံများသည့်မတော်တဆဖြစ်နိုင်ခြေလာလာ။အထူးအေးမြသောပတ်ဝန်းကျင်အခြေအနေကြောင့်စက်ကရိယာတစားပလာများပျက်စီးချို့ယွင်းရာမှာမတော်တဆဖြစ်နိုင်ခြေအန္တရာယ်တိုးမြင့်လာစေပါသည်။အပူချိန်ထိန်းချုပ်တို့လောင်ယုံတွင်ထိုကဲ့သို့ဖြစ်ရှိလာနိုင်သည့်ဘေးအန္တရာယ်စုံစမ်းရမှုကိုအကဲဖြတ်သုံးသပ်၍လုတ်ကင်ဆောင်ရွက်သွားရန်လိုပါမည်။အပူချိန်နှိပ်ပတ်ဝန်းကျင်နေရာ၌လုတ်ကင်မှုတင့်တော်ရာအေးဒံခံဝတ်စုံစီစဉ်ထားရှိပေးရန်ပုံမှန်လေထုပတ်ဝန်းကျင်အပူချိန်ရှိနားနေခန်းကိုစီစဉ်ထားရှိပေးပါ။အခန်းတွင်း၌ခဏနားချိန်တောင့်နိုင်ရန်ရည်နွေးထားရှိပေးပါ။အေးခန်းအပူချိန်နှင့်အလုပ်၏သဘောတဘာဝပုံမူတည်၍နားချိန်တိုင်းတာကိုအပြောင်းအလဲပြုလုပ်ပေးသွားနိုင်ပါသည်။အေးခန်းတွင်လုတ်ကင်တည်သည်ကျမ်းမာကြံ့ခံရမည်အေးခန်းတို့ပို့၍လုတ်ကင်စေသူကိုအမြဲကြိုတင်၍ခန္ဓာကိုယ်စစ်ဆေးစမ်းသပ်မှုများပြုပေးရမည်နေ့စဉ်ဖြစ်ရှိလာသည့်ရေခဲပွင့်ရေခဲစားများကိုတင်းစီဆွတ်ပြရမည်အေးခန်းသုံးကရိယာပစ္စည်းများသည်ဘေးကင်းသောအနေထား၌ရှိကြောင်းသိချအောင်စစ်ဆေးပေးရမည်ပဲလိပ်ပြပစ္စည်းတင်စဉ်စသည့်အေးခန်းသုံးကရိယာပစ္စည်းများကိုထုတ်လုပ်ခံပြုသူထံမှအချက်လက်များတောင်းခံလေ့လာလျက်အေးခန်းလုပ်ငန်းခွင်နှင့်ကိုက်ညီသည့်အမျိုးအစားရအောင်တုံးသက်ရွေးချယ်ဝယ်ယူရမည်အပူချိန်ထိန်းချုပ်တူလောင်ယုံတွင်ဝစ်စင်အသုံးပြုကရိယာပစ္စည်းဆိုင်းဘုတ်အမှတ်သားများနှင့်တတိပေးချက်ပြများတကူရေပေးကင်းလုံခြုံရေးအကာအကွယ်ကရိယာပစ္စည်းလုပ်ငန်းနေရာနှင့်အလုပ်အနေထားပေါ်မူတည်၍ရွေးချယ်အသုံးပြုသွားရန်စစ်တီးရှုဖနက်ဆက်ယုံကုံလောင်ယုံတို့စက်ကရိယာပစ္စည်းသုံးလုပ်ငန်းခွင်များ၌အတိအသေးသောထိခိုက်မှုအန္တရာယ်များမှကာကွယ်ရန်အတွက်ဝစ်စင်စီးနင်းနိုင်သည်စီမင်းအသုံးပြုသည့်လုပ်ငန်းခွင်တဘာဝကိုလိုက်၍စစ်စီရှုများကိုအောက်ပါအတိုင်းအမျိုးအစားခွဲခြားထားပါသည်။ပျက်စီးအန္တရာယ်ကစစ်တီရှုပျက်စီးနှင့်ထိတွေ့လုပ်ကင်ရသည့်လုပ်ငန်းမျိုးနှင့်တင်းတော်တန်ကောင်းတက်စစ်တီရှုလေးပင်သည့်ပစ္စည်းများခြေလောက်ပေါ်ပြုတ်ကျခိုက်မိခံရမှုတို့ဖော်ကလေးဝင်ချီကားဖြင့်ပိုကျိတ်ခံရမှုအပါအဝင်တန်ချောင်းတန်မှုထက်ရှားသည့်အရာများနင်းမီပြက်ရှားမှုစသည့်ထိခိုက်အန္တရာယ်များမှကာကွယ်ပေးရန်အတွက်စီမင်းသုံးဆွဲနိုင်ဓာတုတန်ခံစစ်တီရှုဓာတုကိုက်စားမှုတန်ခံနိုင်သည့်ပစ္စည်းများဖြင့်ထုတ်လုပ်ထား၍ဓာတုတက်ပစ္စည်းများနှင့်ထိတွေ့အန္တရာယ်ရှိနိုင်သည့်လုပ်ငန်းများ၌စီးနှင့်အသုံးပြုနိုင်အေးဒံခံ safe tissue အထူးအေးများလုပ်ငန်းခွင်တွင်ထိခိုက်အန္တရာယ်ကာကွယ်ရာ၌စီးနှင့်အသုံးပြုရန်လက်အိတ်မတူညီသောအသုံးပြုမှုပုံစံကိုလိုက်၍ safety လက်အိတ်အမျိုးများစွာရှိပြီးပင်မအမျိုးအစားများမှာအောက်ပါအတိုင်းဖြစ်သည်အေးဒံခံလက်အိတ်လက်ဖွားနေရာ၌ရေစိမ့်ခံအလွာအုပ်ပေးထား၍အေးခဲပစ္စည်းများထိတွေ့လုပ်ကင်ရသူတို့နှင့်အထူးတင့်တော်မှုရှိအပူဒံခံလက်အိတအပူချိန်မြင့်မာသောကရိယာပစ္စည်းများနှင့်ထိတွေ့လုပ်ကင်ရသည့်လုပ်ငန်းများအတွက်တင့်တော်မှုရှိဓာတုဒံခံရောပါလက်အိဓာတုတက်ပစ္စည်းအမျိုးမျိုးနှင့်ဆက်ဆိုင်လုပ်ကင်ရသောလုပ်ငန်းမျိုးနှင့်တင့်တော်မှုရှိပြက်ရှားဒံခံလက်အိချုံများထက်ရှားသောအရာဝတ္ထုများနှင့်ထိတွေ့ကင်တွေ့ရသည့်လုပ်ငန်းမျိုးနှင့်တင့်တော်မှုရှိလျှက်စစ်ဒံခံလက်အိတလျှက်စီးရှိနေသောတရကူးပစ္စည်းများအားထိတွေ့ကင်တွေ့ရမှအသက်အန္တရာယ်ပေးလာနိုင်သည့်မတော်တဆမှုများမှတားဆီးကာကွယ်နိုင်ရန်ခြေတို့ဖိုက်ဘာမြင်လက်အိကရိယာပစ္စည်းဖန်ဆုပ်ကင်တွေမှုကုန်တယ်ယူပို့ဆောင်မှုစသည့်အထွေထွေလုပ်ငန်းများ၌လက်ဖွားတွင်အသေးစားထိခိုက်ဒဏ်ရာရမှုမှကာကွယ်ရန်အညစ်အကြေးများမပေးစေရန်အတွက်သုံးစွဲနိုင်။လုံခြုံရေးဟဲလက်မှတ်ခမောက်အထက်များစွာကုန်ပစ္စည်းဆင့်စီထားသည့်ကုန်လောင်ယုံမျိုး၌လုတ်ကင်စဉ်အတွင်းဤကောင်းပေါ်သို့ကုန်စီကရိယာပစ္စည်းတစုံတရာပြုကျခိုင်းမိမှုမှကာကွယ်နိုင်ရန်လုံခြုံရေးဟဲလက်မှတ်ခမောက်ဝတ်ဆောင်အသုံးပြုရန်လိုအပ်ပါသည်။နောက်ကြောထိန်တိုင်းကျူခပတ်နောက်ကြောထိန်တိုင်းကျူခပတ်သည်နောက်ကျောထိခိုက်ဒဏ်ဖြစ်နိုင်မှုအလားအလာမှာကုညီလျှော့ချပေးနိုင်သဖြင့်လေးလံသောအရာဝတ္ထုများချီမရ၌အထူးဝတ်ဆင်အသုံးပြုရန်လိုအပ်သည့်ဘေးကင်းလုံခြုံရေးကိရိယာတရဖြစ်သည့်နောက်ကျော၌ထိခိုက်ဒဏ်ဖြစ်ခြင်းသည်လေးပင်သောပစ္စည်းများကိုအနေထားမမှန်ကန်စွာချီမရမှဖြစ်ရှိနိုင်၍အကာအကွယ်ကိရိယာပစ္စည်းမရှိဘဲအဆိုပါအနေထားအတိုင်းထက်ကတလဲလဲလုတ်ကင်သွားပါကအန္တရာယ်များစွာရှိသည့်နောက်ကျောနာရရှိထိခိုက်ဒဏ်ဖြစ်ရမှုအန္တရာယ်ဖြစ်ရှိလာနိုင်စေပါသည်အေးဒဏ်ခံဝတ်ဆုံးအပူချိန်ထိန်းချုပ်ကုံတူလောင်ယုံတွင်ဝစ်စင်အသုံးပြုသည့်ဝစ်စုံသုံးဆောင်များသည့်အပူချိန်နှိမ့်မြင့်မှုနှင့်အဆိုဓာတ်ကိုတားဆီးခုခံနိုင်သည့်အသုံးဆောင်ပစ္စည်းများဥပမာအေးတို့အပူဒံခံဝစ်စုံအကြမ်းခံလက်အိတ်အေးတို့အပူဒံခံခမောက်အမျိုးအစားများဖြစ်တင်သည့်ဒုမတာလင်းကုံပစ္စည်းနှင့်တင့်တော်အောင်အပူချိန်ထိန်းညှိထားသည့်ကုံတူလောင်ယုံတွင်၌အစဉ်ပြေစွာလုတ်ကင်နိုင်ပါမည်ဘေးကင်းလုံခြုံရေးတတိပေးဆိုင်ပုတ်ဆစ်လိတ်မတော့ရတာမြင့်ဆိုင်ပုတ်ကုံတူလောင်ယုံနေရာတွင်၌ပုံမှန်အားဖြင့်ဓာတုတက်ပစ္စည်းတို့မီးလောင်လွယ်သောတက်ပစ္စည်းများပါဝင်ကုန်ပစ္စည်းမျိုးစုံကိုတူလောင်ထားလေးရှိသည့်အတွက်တွက်အဆိုပါဝင်းကျင်နေရာတွင်ဝန်ထမ်းတဦးဦးမှဆစ်လိတ်တောက်ပါကမီးပေးအန္တရာယ်ဖြစ်ရှိလာစေနိုင်ပါသည်ဓာတုအန္တရာယ်သတိပေးဆိုင်ပုတ်
กงตูลาวยงเนียดวินไนตะชูโดกายซามูกินแอซิดตูเบสเอลากาลีตะติชิเจปิซิมิโอมีหลองเลเจปิซิมิโอกูตูลาวทาเลชิตะเพ็ดปอสนัมโมนัมเมซวาลุกไกมากาลูโกทิไคอเนยะพิชิซีไนบาดีอนีนามณียันต้าเมซายบุเซยันเนียพิปิซิจีมะชุยเปียวมูเนียธาตุเจปิซิทาตูคันสติเนียมะอนีวินจินตูมะลายอกยันต้าเมซายบุพิยလောက်ကင်မှုဝင်းကျင်နေရစီတို့အလွယ်ရွှေ့ပြောင်းထားရှိတတိပေးနိုင်ရန်အများအားဖြင့်အဆိုပါတားမြစ်ဆိုင်ပုံမျိုးကိုတဲမရွှေ့လျားနိုင်သည့်ပုံစံထုတ်ထားလေးရှိပါသည်။တကားပြန်ပိတ်ပေးရန်ဆိုင်ပုံကုံတိုလောင်ယုံအတွင်းတို့အလုံးနှင့်မတက်ဆိုင်သူတို့လက်လို့စပယ်ဝင်ရောက်နိုင်ရန်ခွင့်ပြုပေးထားပါကကုံတိုလောင်ယုံတွင်ထိခိုက်ပျက်စီးစေမှုတို့ပျက်စီးခိုးယူပျောက်ရှားမှုတို့အသက်အန္တရာယ်ဖြစ်မှုများစသဖြင့်မလိုလားအပ်သည့်များဖြစ်ရှိလာနိုင်ပါသည်။လမ်းညွန်ချက်ဆိုင်ပုံများမျက်လုံးအကာအကွယ်ဥကောင်းအကာအကွယ်ကရိယာပစ္စည်းစသည်တို့ဝစ်စင်အသုံးပြုစေရန်လမ်းညွန်အကြံပေးဆိုင်ပုံဖြစ်၍ဘေးကင်းလုံခြုံရေးအတွက်ဝန်ထမ်းတို့မှတတိပြုသိရှိနိုင်ရန်အတွက်အဆိုပါဆိုင်ပုံများကိုကုံတိုလောင်ယုံတွင်တက်ဆင်ချိတ်ဆွဲပေးထားရမည်။ချော်လဲတတိပေးဆိုင်ပုံကုံတိုလောင်ယုံတွင်တန်ရှင်းရေးပြုလုပ်သည့်အချိန်အေးခဲပစ္စည်းချထားရမှာရေခွက်ဖြစ်ကြံနေမှုကြံပြင်ချောနေမှုစသည့်အနေအထားမျိုးတွင်မတော်တဆအနေနဲ့မဖြစ်ရှိစေရန်တတိပေးဆိုင်ပုံချထားလုပ်ကိုင်ရမည်။ဘိုးအားမြင့်တတိပေးဆိုင်ပုံတချို့သောကုံတိုလောင်ယုံနေရာမျိုး၌ဘိုးအားမြင့်လျက်စစ်စနစ်တွေ့တန်းအသုံးပြုရသည့်အတွက်ဘိုးအားမြင့်တက်ကျိုးရှိသည့်နေရာများ၌ဤအမျိုးအစားအဆိုင်ပုတ်ကိုချိတ်ဆွဲအတိပေးထားရမည်။ရေဒီယိုတတိကြွတက်ရောက်ကြည့်တတိပေးဆိုင်ပုတ်ကုံတိုလောင်ယုံတွင်ရေဒီယိုတတိကြွပစ္စည်းတူလောင်အသုံးပြုမှုရှိပါကအဆိုပါဆိုင်ပုတ်မျိုးကိုတက်ဆင်အတိပေးထားရမည်။နှစ်ချက်တက်လောက်ကန်ရန်တတိပေးဆိုင်ပုတ်တူလောင်ယုံတွင်စက်ပစ္စည်းလေပတ်တန်စသည့်စံတမတ်ချက်ကြော်လွန်စူမြန်တန်များလောက်ကင်ထွက်ရှိနေပါကဤတိပေးဆိုင်ပုတ်ကိုချိတ်ဆွဲအတိပေးထားရမည်။မိဘအနေနဲ့တိပေးဆိုင်ပုတ်မြင့်မားသည့်အပူချိန်သုံးတတုအရေးကြုံကုံတူလောင်ယုံ၌ထွက်ရှိလာသည့်မိတောက်မှထိခိုက်အနေဖြင့်ဖြစ်ရှိစေနိုင်သဖြင့်ဝန်ထမ်းတို့တတိပြုလောက်ကင်နိုင်ရန်ပြင်ဆိုင်ပုတ်တက်ဆင်ပေးထားရပါမည်။ Forklift ဝန်ချီကအသုံးပြုမှုမြန်ဆန်စွာရွှေလျားနိုင်၍မောင်းနေရလွယ်သော forklift ဝင်ချီကားကိုဝန်ထမ်းတို့မှနမောနမဲပုဆာစွာဖြင့်အသုံးပြုရာမှမတော်တဆမှုဖြစ်ရှိနိုင်ပါသည်။ထို့ကြောင့် forklift ဝင်ချီကားကိုထိရောက်မှန်ကန်စွာမောင်းနေအသုံးပြုနိုင်ကြောင်းသိချာစေနိုင်ရန် forklift ဝင်ချီကားယင်မောင်းတို့အားဝင်ချီကားမောင်းနေအသုံးပြုမှုကိုမပြတ်ပုံမှန်လေ့ကျင့်မှုမှန်မှုပြုပေးရမည်။အခြားဝန်ထမ်းများမှလည်းမိမိကိုအန္တရာယ်မဖြစ်စေအောင် forklift ဝင်ချီကားမောင်းနေလောက်ကိုင်းနေစဉ်အတွင်းယင်နာတို့မကက်ရန်ကိုနားလည်သိရှိထားရန်လိုပါမည်။ရွှေလျားကွန်ဗေယာစက္ကပတ်အသုံးပြုမှုကွန်ဗေယာစက္ကပတ်ဝင်ကျင်နေရာ၌တင့်တော်သည့်အကာအကွယ်ကိရိယာပစ္စည်းများတက်ဆင်ထားရှိကြောင်းဝန်ထမ်းတို့မှစစ်ဆေးတည်ချာစေရမည်။ကွန်ဗေယာစက္ကပတ်ပေါ်တက်ထိုင်ခြင်းတက်ရက်ခြင်းရှောက်လန်းသွားလာခြင်းများမပြုရခလုတ်တိုက်လဲကျစေနိုင်သဖြင့်ယင်းနေရာ၌ပစ္စည်းများလက်လွတ်စပယ်ချထားခြင်းမပြုရနှင့်ကုန်စည်ပစ္စည်းများကိုတင့်တင့်မြတ်တစွာဖြင့်ပမာဏသို့အလေးချိန်မများလွန်းစေဘဲအတလင်းချထားလုပ်ကိုင်ရမည်။လေးပင်သည့်ပစ္စည်းချိမမှုကုံတူလောင်ယုံအတွင်းထိခိုက်ဒဏ်ရာရရှိမှုများ၌လေးလံသောပစ္စည်းများချိမမှုသည်ပင်မထိတ်တန့်အကြောင်းရင်းခံတရက်ဖြစ်သည်တို့ဖြစ်၍လေးပင်ပစ္စည်းကိုနောက်ကျောထိန်းတိုင်းကျူခါပတ် forklift နှင့်တဲလိပ်ပြားချိမဆွဲတွင်းရင်စသည့်အာကူကရိယာပစ္စည်းများအသုံးပြုချိမစေရန်စီမင်းတိတိကျကျချမှတ်လုပ်ကိုင်စေခြင်းနှင့်အတူမှန်ကန်သောကိုဟန်နေထားဖြင့်လေးပင်ပစ္စည်းချိမရန်ကိုဝန်ထမ်းတို့အားဝန်မှန်ပူးခြားမှုပြုပေးသွားရမည်ကုံတူလောင်ယုံတွင်းဓာတုတဲ့ပစ္စည်းအနေရကုံတူလောင်ယုံတွင်ဓာတုတက်ပစ္စည်းတူလောင်ထားရှိသည့်အမှတ်နေရာကိုကျညာအတိပေးမှုစသဖြင့်ဓာတုတက်ပစ္စည်းတူလောင်ထားရှိမှုဆိုင်ရာတည်ကြသည့်လုပ်ငန်းစဉ်ကိုချမှတ်လုပ်ကိုင်ရမည်။ဝန်ထမ်းတို့ကိုဓာတုတက်ပစ္စည်းအနေရဲ့အတိတိအားသိနာလည်ထားစေရန်လေ့ကျင့်မှုမှန်မှုပြုပေးခြင်းနှင့်မမြုံမန်းထားသည့်ဖြစ်ရပ်အခြေအနေများအတွက်ထိုက်တင်ရာစီမံကြီးကြပ်မှုလုပ်ငန်းစဉ်အစီအမံရေးဆွဲထားရှိရမည်။ထို့ပြင်ဓာတုတက်ပစ္စည်းသိမ်းဆည်းထားသူအသုံးပြုမှုနှင့်ဓာတုအနေရဲ့ဓာစီကာကွယ်ရေးကိုသိနာလည်သောအလုပ်ဖွဲ့ထားရှိလုပ်ကိုင်စေရမည်။ကုန်စည်တဲ့ပို့ရွှေ့ပြောင်းမှုမတော်တဆအနေနဲ့ဝန်ထမ်းမှယင်ကားတို့လူအဖျင်ကုန်ပစ္စည်းတည်ယူရွှေ့ပြောင်းရာတွင်လူသွားလမ်းပေါ်ရှိပုံများချောနေသည့်ကျန်းပြင်တို့မှဆ ảy ၍ပစ္စည်းများကိုစနစ်မကျစွာချထားမှုပြုရာမှအဆုံးစသည့်အကြောင်းရင်းများအသည့်သည့်ကြောင့်မတော်တဆအနေနဲ့ဖြစ်ပွားစေနိုင်ပါသည်။ထို့ကြောင့်ကုန်တူလောင်ယုံတွင်ကုန်စည်ပစ္စည်းများကိုစနစ်တကျစီထက်နေရာချထားရည်သည့်အထူးအရေးကြီးသည့်အလေးထားဖြစ်ပြီးလုပ်ငန်းရှင်တို့အနေနဲ့မိမိ၏ဝန်ထမ်းတိုင်းအားရင်းချက်၏အရေးပါပုံကိုသိရှိစေအောင်အလေးထားပြောဆိုလမ်းညွှန်မှုတို့ရှင်းလင်းအစဉ်ပြေတန်ရှင်းကျမ်းမာရေးနှင့်ညီညွတ်အလေးထားပြုထောင်ဆိုသည့်ငါးစောင်းလုပ်ငန်းစဉ်လေ့ကျင့်မှုမှန်မှုများအားမပြတ်ပုံမှန်လှုပ်ဆောင်ပေးသွားရမည်။ဘိုင်းဒရှင်တို့အနေနဲ့ဘေးကင်းလုံခြုံရေးအကြောင်းကိုလေ့လာသိရှိရပြီးနောက်မှာဘလို့မြင်ကြပါသလဲ။လူတိုင်းအတွက်အကျိုးဖြစ်ရှိစေမယ်လို့ဆရာမအထူးမျှော်လင့်ယုံကြည်ပါတယ်။လ
ာမည့်အပိုင်းနဲ့ကလေးဒီကနေ့ပို့ချခဲ့တဲ့အပိုင်းတောင်နီနီကိုအရေးကြီးတယ်လို့ပြောချင်ပါတယ်။ဒါကြောင့်မို့ဆက်ဆက်လေးလာတွားကြရအောင်တော့ဒီကနေ့အတွက်ကတော့ဒီလောက်ပါပဲအားလုံးမင်္ဂလာပါ။